ဖြစ်နေတော့တရားနဲ့ပရိသတ်ကြီးလက်ခံနိုင်လားအဲ့ဒါလေဘုန်းကြီးတို့ဗုဒ္ဓဘာသာကြီးမျက်စိလည်းနေကြနော်ဘုန်းကြီးကဒါကိုရှင်းကြပါနော်ဒီတော့အတိတ်ကိုရှုတဲ့ရှုပ်ခွင့်ကိုတော့အာတမလို့သူကဆွဆွဲတယ်မရှိပါဘူးအတိတ်ကဖြစ်ပြီးမရှိဘူးမရှိတာဘယ်လိုရှုမလဲအနာဂတ်ကမဖြစ်သေးမဖြစ်သေးတာဘယ်လိုရှုမလဲဆိုပြီးပြချလိုက်အဲ့တော့ဓမ္မကိုအာတမလို့လိုက်တယ်အာတမရင်းကြပြန်တော့ပိဿုမပေါ်ရပေါ်ရတာရှုဆိုပြီးလုပ်လိုက်တယ်ယုတ်ကိုရှုမှနံကိုရှုပါလို့မပြောပရမတ်ကိုရှုရမယ်လို့လည်းမပြောတော့ဆိုတော့ဓမ္မကိုကြတော့အာတမပြန်လုပ်တယ်အာရမကိုဓမ္မပဲဓမ္မကိုအာရမပဲလို့ဒီလိုပြည့်လုံးနေတဲ့ပုဂ္ဂိုလ်တည်းသည်သရဝတိယနဲ့ရတဲ့လူနဲ့နေမှာသုံးနာသောချမ်းသာဒုက္ခခေါ်တဲ့အကျိုးစီးပွားတွေမဲ့ဖို့အကျိုးစီးပွားချမ်းသာဒုက္ခတွေကင်းဖို့ဆင်းရဲဒုက္ခတွေရောက်ရှိဖို့အတွက်ကြိုးစားအားထုတ်နေတဲ့ပုဂ္ဂိုလ်တွေဖြစ်တယ်သရဝတိယလန္တမှာအမှုတို့ညာတွေကိုထက်ကတက်ကတိုးမအောင်ပြည့်လုံးနေခြင်းလည်းဖြစ်တယ်ဒါရမသုံးကြံသာသနာတော်ဤကိုကွယ်ပသောအောင်ဖြစ်ရှိနေတဲ့ပုံပရိလေးဖြစ်ပါလေ။ဘယ်တဲ့တော့တရားဤနေဒီမိုင်းဒီသာသနာဖြစ်ခြင်းရတယ်။မဖြစ်ခြင်းဘာလို့ပါမလဲ။ဒါပဲသစ္စာတရားသိအောင်ကြိုးစားပါ။ရမ်းပြီးတော့ပြောကျင်တာတွေကိုကိုကဘာမှမသိဘဲနဲ့နားမလည်ဘဲနဲ့ရမ်းတော့မပြောကြနဲ့။ရမ်းပြောလိုက်ခရင်မိမိတို့ဟာသာသနာကိုကွယ်ပအောင်ပြုလုပ်နေတဲ့ပုံပရိရှင်နဲ့မှာပါမသောနိုင်ဘူးလား။ဒါပေမဲ့ဘုန်းကြီးမှာပြဿနာတစ်ခုရှိတယ်။ဒီဘုန်းကြီးကဒုတိယလူခေါ်တာမဟုတ်သူများနေလိုက်ပုတ်ခတ်နေတယ်တဲ့။ကဲအဲ့ဒီဆွဆွဲချက်ကလေးကိုလွတ်တော်အောင်ဘုန်းကြီးကနောက်ထပ်သုတ်တန်တစ်ခုသုတ်တန်နံပါတ်ဧကုတ္တဧကနိဗ္ဗာန်140 141မှာသုတ်တန်လေးတစ်ခုလာပါတယ်နော်။ဘယ်လိုဟောလဲ။ယေတိဘိက္ခဝေအာဇမအာဇမောတိဓိပိတိတိမိခွေမိခုဘုဇနာဟိတယပฏิပါဏဘုဇနာဒုက္ခယဘဟုနောသနတာအဋ္ဌယဟိတယဒုက္ခယဒေဝမတုက္ခနံဟိခွေရှင်းသယတို့ယေတိဘိခုအခြင်းယံတော်တော်တိကအတ္တမအတ္တမကိုအာတမောတိအတ္တမဟု၍ဒီပင်တိချင်းရှားပြည့်၍နေကြပြေကုန်၏ဟိခွေရှင်းသယတို့ယေဘိခုထိုကဲ့သို့အတ္တမကိုအတ္တမဟုရှင်ရှင်ပြနေတဲ့ယဟန်တော်တို့ဒီကဘုဇနာဟိတယလူမြအပေါင်းကြီးလူနဲ့နိဗ္ဗာန်သုံးတန်းသောအကျိုးစီးပွားအလုံးကဘုဘုနောသနတလူမြအပေါင်းကြီးဘုဇနာဒုက္ခယလူနဲ့နိဗ္ဗာန်သုံးတန်းသောအကျိုးစီးပွားချမ်းသာဒုက္ခကိုရရှိရအလုံးကပရိပန္နခြင်းကြံကြုံကိုပေါင်းများအထုံးနေတဲ့ပုဂ္ဂိုလ်တို့သည်ဟွန်ဒီဖြစ်ကြလေဟောဤဒေဝမနုတနံနဲ့လူတို့ဤအဋ္ဌယလူနဲ့နိဗ္ဗာန်သုံးတန်းသောအကျိုးဟာလူနဲ့နိဗ္ဗာန်သုံးတန်းသောချမ်းသာဒုက္ခကိုရရှိရန်အလုံးဟာဟိတယလူနဲ့နိဗ္ဗာန်သုံးတန်းသောချမ်းသာဒုက္ခဤဟုသောအစီပွားလုံးဟာဒုက္ခယလူနဲ့နိဗ္ဗာန်သုံးတန်းသောချမ်းသာဒုက္ခကိုရရှိရန်အလုံးဟာပฏิပန္နခြင်းကြံကြုံကိုပေါင်းရအထွေ၍နေတဲ့ပုဂ္ဂိုလ်တို့သည်ဟွန်ဒီဖြစ်ကြလေဟုန်၏အာရမကိုအာရမလို့ထင်ရှားပြောနေတဲ့ယဟန်တော်ကြီးကဘာလို့ထားလဲလူရင်းနဲ့တည်းရဲ့မန္တမရတဲ့ရတဲ့တဲ့လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာခေါ်တဲ့ချမ်းသာဒုက္ခအကျိုးစီးပွားတွေရရှိဖို့ရန်အတွက်ရှင်းပြတော့ဖို့ဘုရားအဆုံးတင်ခြင်းဖြစ်တယ်။ဘာဖြစ်လို့လဲ။ဟာအဲ့အဲ့ဒါကအာရမပဲ။ဒီအာရမကိုမကျင့်နဲ့။ဒါကဓမ္မပဲဓမ္မကိုကျင့်ရမယ်ဆိုပြီးညွှန်ကြတော့ညွှန်ကြတဲ့အတိုင်းလိုက်မှကျင့်တဲ့ပုဂ္ဂိုလ်တွေဟာလူချမ်းသာလည်းရနိုင်တယ်၊နတ်ချမ်းသာလည်းရနိုင်တယ်၊နိဗ္ဗာန်ချမ်းသာလည်းရနိုင်တယ်။မမှန်ဘူးလား။မှန်ပါဗျာ။နောက်တစ်ခု။ဘုံဆိုင်နေဘိက္ခုဝေဘိက္ခုပုံညာပတဝန္တိဒေရှိမံတတ္တမံသဘင်းတိ။ဘိက္ခုဝေရှင်းတန်ရတော့တေဘိက္ခုထိုယံတော်ထိုတိက။ဘုံဆိုင်များပြားစွာလင်းဖြစ်သောပုံညာကောင်းမှုကုသိုလ်ကိုပတဝန္တိဖြစ်ပေါ်စေကြလေကုန်၏။ဒေသထောပုဂ္ဂိုလ်တို့သည်ဤမန္တတမဤတတမသုံးပြသန္တရောမြတ်ကြီးကိုချက်ပင်တည်တည်ရအောင်ထားကြပေကုန်၏။ညာသာသောကုသိုလ်ဉာဏ်ဤကိုတို့ဘောအောင်ပြုလုပ်နေတဲ့ပုဂ္ဂိုလ်ဤဘယ်လိုလဲ။ဟောဒီဥစ္စာကသမထဖြစ်တယ်။သမထကုသိုလ်ဒီကုသိုလ်ကိုကျင့်ရမယ်။ဒါကသီလကျင့်နေဖြစ်တဲ့ဒီသီလကျင့်နေကိုကျင့်ရမယ်။ဒါကဝိပဿနာကျင့်နေဖြစ်တဲ့ဒီရုပ်ဒီနာကိုသိအောင်ကြိုးစားမယ်။ဒီကြောင့်သုံးတဲ့ကိုပရိသတ်မှုဘက်ကိုသိအောင်ကြိုးစားမယ်။ဝိပဿနာကိုဒီလိုရှုရမယ်ဆိုပြီးသင်ပေးတယ်။သင်ပေးတဲ့နဲ့လိုက်နာပြုခြင်းကလူတဏ္ဍမှာသီလကုသိုလ်တွေလည်းတိုးပွားလာတယ်။သမထကုသိုလ်တွေလည်းတိုးပွားလာတယ်။
ဝိပဿနာကုသိုလ်တွေလည်းထိုးပါလာတယ်မထိုးပါဘူးလားထိုးပါပါလေဒါရင်လို့ဆိုတော့မကတိဘူးဒေသိမင်တတ္တမသပင်းတိတတ္တမသုံးချံသာသနာတော်မြတ်ကြီးကိုအရှိခိုင်ခန့်တည်တတ်အောင်ထားနေတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ပါလေတယောက်ပြီးတယောက်လက်ဆင့်ကမ်းပြီးဒီသီလကျင့်စဉ်ဒီသမာဓိကျင့်စဉ်ဒီပညာကျင့်စဉ်တွေကိုလက်ဆင့်ကမ်းသင်ပေးခဲ့ရင်မဖြစ်မလဲတဖြည်းဖြည်းဒီကျင့်စဉ်တွေဟာပြောက်ွယ်သွားနိုင်မှာပြောက်ွယ်သွားနိုင်ဤမေဇ္ဇသုဘတ္တဘိက္ခုသမ္မာဝိဟရိယောအတုံညောလောကအရဏတိအတ္တဆိုပြီးတော့ဘုရားရှင်ပြိဋိမာစာမေညမှာသုဘတ္တပရပိတ်ကမေကုကိုဖြေတဲ့အထက်မှာဒီစကားလေးတစ်ခုချက်ထားတယ်သုဘတ္တငါဘုရားရှင်ရဲ့သာသနာတော်များအတွက်မှာဒီဟန်နေရာမဂ္ဂင်ရှင်ပါညင့်တဲ့တရားတွေကိုကိုယ်တိုင်ကျင့်ပြီးတော့အနန္တသူတော်ကောင်းတွေကိုလည်းလက်ဆင့်ကမ်းကမ်းဇက်တိုက်ကျင့်ပြီးသွားကြမယ်ဆိုရင်ဒီသာသနာတော်ကြီးဟာယဟန်နာပုဂ္ဂိုလ်တို့ဖြင့်ဘယ်တော့မှဆိတ်သုံးပြီးမသွားနိုင်ပါဘူးဆိုပြီးဒီလိုဟောထားတယ်။ကျင့်နေတဲ့ပုဂ္ဂိုလ်မရှိခင်တော့ခွဲခြားပါမှာပေါ့။ကျင့်နေတဲ့ပုဂ္ဂိုလ်တွေလက်ဆင့်ကမ်းပြီးတော့ဇက်တိုက်ဇက်တိုက်ကျင့်နေကြရင်ဒီသာသနာတော်ကြီးဟာအရှိခိုင်ကဒီတည်းနေမယ်ဒါပေမဲ့ဒီနေရာမှာတချို့ကသီလညင့်ခြင်းကိုမလိုဘူးလို့ပြောတယ်ဒါကတော့နေပါတယ်တချို့ကတော့သမထသည်သာသနာတွင်တရားမဟုတ်သာသနာဘာတရားဖြစ်ပြီးဝိပဿနာသာလင်သာသနာတွင်တရားဖြစ်တယ်ဆိုတော့သမထအထုတ်တာကိုအပြည့်ပြောတယ်အဲ့တော့မဟုတ်တာဘုန်းကသမာသမာဓိဆိုတဲ့မဂ်ကြီးနဲ့ပြည့်စုံမှနိဗ္ဗာန်ရောက်မယ်ဆိုတာလက်ခံနိုင်ခဲ့ရင်မဂ္ဂင်၈ပါးတည်းကဘယ်နှပါးယော့သွားလဲ၁ပါးယော့သွားတယ်။တမန်တမာတိမရှိတော့ဘူး။ဘုရားဟောတဲ့ယုံနာကဘုရားတန်သိတာတာဝကတွေမသိနိုင်ဘူးဆိုတော့တမာတိကမဂ္ဂင်လည်းယော့မသွားဘူးလား။ယော့လာ။အတိတ်ကဖြစ်ပြီးပြီမရှိဘူးမရှိတာဘယ်လိုရှိမလဲအနာဂတ်ကမဖြစ်သေးဘူးမဖြစ်သေးတာဘယ်လိုရှိမလဲလို့ပဲချလိုက်တော့သမုဒိယသစ္စာသိတဲ့တမာတိကိုရှိအောင်မလား။မရှိဘူး။အနာဂတ်ကဖြစ်မှာမဖြစ်သေးတယ်ဘယ်လိုရှိမလဲဆိုပဲချလိုက်တော့နေရတာသစ္စာသိတယ်တမာတိကြီးမှာဖြစ်အောင်မလားမဖြစ်တော့ဘုရားဟောတဲ့ယုံနံတေကဘုရားသာသိတယ်သာဝကတွေမသိနိုင်ဘူးလို့ပြောတော့မဂ္ဂင်ရှိဘဘောပြန်ပြီးရှုလို့ရအောင်မလားတမာတိကြီးလည်းပြုတ်သွားတယ်တမာသမားကြီးကလည်းပြုတ်ပြီးတမာတိကြီးကလည်းပြုတ်ပြီးဆိုတော့တမာတိကြီးပြုတ်ရင်သစ္စာလေးပါအာယံဘောသောစိတ်ကိုရှေ့ရှုတင်ပေးတယ်တမာသင်္ကပ္ပလည်းပြုတ်မသွားဘူးလားသမ္မာသမာဓိဆိုရင်ခေါင်းဆောင်ကြီးကပြုတ်သွားတော့သမ္မာဝါယမသမ္မာသတိဆိုရင်နောက်လည်းမဂ္ဂင်လေးကိုရှိအောင်မလားမဂ္ဂင်ဘယ်နှပါးကျန်လဲ၃ပါးပဲကျန်တယ်သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝ၃ပါးပဲကျန်တယ်အဲ့မဂ္ဂင်၃ပါးနဲ့နိဗ္ဗာန်သွားမယ်ရမလားမရပါဘူးအဲ့ဒါကိုသဘောပေါက်ဖို့ပြောတယ်နော်ခုဒီမှာနောက်တစ်ခုယေတိဘိကုဣဓမ္မံဓမ္မောတိဖြင့်ပင်တိတေဘိကွေဘိကုဘုဇနာဟိတာယပฏิပန္နာဘုဇနာဒုက္ခယဘုနောဇနာသာအထာယဟိတာယဒုက္ခယဇေဝမနုဿာနံဘိကဝေရှင်းတယတောယေတိဘိကုဉ္ဉံတောတောတိခံဓမ္မံဓမ္မကိုဓမ္မောတိဓမ္မဟု၍ဒီပင်တိချင်းရှားပြ၍နေကြနေကုန်၏ဘိကဝေရှင်းတယတောဒီဘိကုထိုယံတောတောတိခံဘုဇနာဟိတယလူမြအပေါင်းဤလူနာနိဗ္ဗာန်သုံးတန်သောအစီအပေါ်အလုံးဟာပြိပန္နာကျင့်ကြံကြုပ်ပေါ်မြတ်အထုရွေးနေတဲ့ပုဂ္ဂိုလ်တို့သည်ဟိုနည်းဖြစ်ကြလေကုန်၏ဘုဇနာဒုက္ခယလူမြအပေါင်းဤလူနာနိဗ္ဗာန်သုံးတန်သောချမ်းသာဒုက္ခအလုံးဟာပြိပန္နာကျင့်ကြံကြုပ်ပေါ်မြတ်အထုရွေးနေတဲ့ပုဂ္ဂိုလ်တို့သည်ဟိုနည်းဖြစ်ကြလေကုန်၏ဘုနောတနသာမြတ်စွာသောလူပေါ်ဤအထိုင်ဟာလူနာနိဗ္ဗာန်သုံးနာသောချမ်းသာဒုက္ခတိဟုသောအကျိုးအလုံးငါဟိတယလူနာနိဗ္ဗာန်သုံးနာသောချမ်းသာဒုက္ခတိဟုသောအစီပါလုံးငါပဏိပန္နခြင်းကြံကျုပ်ကိုပေါ်မြအထုံ၍နေတဲ့ပုဂ္ဂိုလ်တို့သည်ဟွန်းဒီဖြစ်ကြလေကုန်၏ဒေဝမနုသန္နနာလူတို့၏ဒုက္ခယလူနာနိဗ္ဗာန်သုံးနာသောချမ်းသာဒုက္ခရရှိရန်အလုံးငါပဏိပန္နခြင်းကြံကျုပ်ကိုပေါ်မြအထုံ၍နေတဲ့ပုဂ္ဂိုလ်တို့သည်ဟွန်းဒီဖြစ်ကြလေကုန်၏ဓမ္မကိုလည်းဓမ္မလို့ထင်ရှားပြရအောင်။အဲဒီလိုပြနေခြင်းသည်လူမြတ်အပေါင်းသရဝအပေါင်းရဲ့တဏ္ဍာမှာရတဲ့ရတဲ့တဲ့လူချမ်းသာ၊နတ်ချမ်းသာ၊နိဗ္ဗာန်ချမ်းသာတွေကိုရရှိဖို့အတွက်ရှင်းနေတာပါလို့ထင်တာ။ဒါအပြည့်ပြောတာဟုတ်လား။မဟုတ်ပါဘူး။နော်ဒါသဘောပေါက်ဖို့လိုတယ်။
်အာကိုတရားကိုဟောရမလို့သူများနေလိုက်ပုတ်ခတ်နေရဆိုရင်ဘုန်းကြီးခဏခဏအဆွဆွခံရအဲ့ဒီလိုအဆွဆွခံရတယ်နဲ့ဘုန်းကြီးအပြင်ထွက်ပြီးတရားမဟောဘူးကျောင်းထဲမှာပဲဟောတယ်ဒီမှာဟောလိုက်တာကညည်းချက်ဒီစောက်လှူခြင်းလို့ဆိုပြီးအဲ့ဒါတရားဝင်ခြင်းပေါ်တော့စောက်ကလည်းမလုံးမလောက်ဖြစ်နေတယ်ဒီတော့ဝင်လိုက်ကြတော့လည်းခုလိုပြေးတာမှမရတဲ့လူကနှခမ်းဆူအောင်ဒီတော့စောင်းကလည်းမရတဲ့ကြောင့်တကယ်ဖတ်ရှင်တဲ့ပုဂ္ဂိုလ်ဖတ်ပြဖတ်ပြတဲ့ပုဂ္ဂိုလ်များရရှိစေခြင်းနဲ့ဆိုတဲ့ဥဒိဉ္ဇပြည်ဒီညတော့မလွတ်ပြပါဘူးအလိုရှိကအကြောင်းတော်လာပါရှိတယ်တော့တော့ရှိတယ်တရားနေကြမှာတချို့စောင်းတစ်ထောင်ကထိုင်ရမယ်ဆိုပြီးတော့ဒီလိုပြောတယ်နော်ကဲနောက်တစ်ခုဘုံစံနေပိခွင့်ပိခွင့်ပုညာပတ္တဝန္တိဒေသိမှာတတ္တမှာချက်ပင်းသည်ဘိက္ခုရှင်တန်ရာတို့ဤဘိက္ခုထိုငဲ့သောဓမ္မကိုဓမ္မဟုသင်္ချာပြည့်နေတဲ့ပုဂ္ဂိုလ်တို့သည်ကဘုံစံမြတ်စွာဘုရားဖြစ်သောပုံညာကောက်မှုကုသိုလ်တရားကိုပတဝန်းဤဖြစ်ပေါ်စေခြင်းလေကုန်၏ဒီသတ္တပုဂ္ဂိုလ်တို့သည်ဤမန္တဓမ္မဤတ္တမသုံးချက်သာနာရောမြတ်ကြီးကိုသဖြင့်ဒီအရှိခိုင်ကတည်တော်အောင်ထားနေတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပါပြီကုန်၏အတ္တမကိုအတ္တမပဲဓမ္မကိုဓမ္မပဲလို့ဒီလိုထင်ရှားပြတ်နေခြင်းသည်သာသနာတော်ကြီးအရှိခိုင်ကတည်တတ်အောင်ရွတ်ဆောင်နေတဲ့လုံလန်းရဖြစ်တဲ့လူရိနဲ့နေရဲ့မန္တမရတဲ့ရတဲ့လူနာနိဗ္ဗာန်သုံးတော်သောသံသတုက္ကရီရရှိအောင်ရွတ်ဆောင်နေခြင်းလည်းဖြစ်တယ်ကျင့်နေခြင်းလည်းဖြစ်တယ်လူရိနဲ့နေရဲ့မန္တမသီလကုသိုလ်သမာဓိကုသိုလ်ဝိပဿနာကုသိုလ်အရိယာမဂ်ကုသိုလ်စတဲ့ကုသိုလ်တရားတွေတို့ဘာလောက်အောင်ရွတ်ဆောင်နေတဲ့လူမင်းရလည်းဖြစ်ပါတယ်ဆိုပြီးဒီလိုဘုရားရှင်ကဟောထားပါတယ်နော်ဟောထားတဲ့အခါကျတော့ဒီနေရာမှာဘုန်းကြီးတို့သူတော်ကောင်းတရားကြီးဟာဘယ်ပုံဖယ်ပန်းဘယ်နည်းနဲ့အဖြစ်ကိုင်ပတယ်ဆိုတာနဲ့ပတ်သက်လို့ရှင်မဂ္ဂတ္တဘဂုရုမြတ်ကြီးကဘုရားရှင်ကိုတရားခတဲ့စကားလေးတစ်ခုရှိပါတယ်ဒီသုံးကြံကတော့တန်ရုပ်ပါဠိတော်ကတ္တဘတန်ရုပ်အဋ္ဌဏဝေကတန်ရုပ်ပါဠိတော်မှာသတ္တမပတိရူပကတုတ်တန်ဆိုပြီးနာမည်နဲ့လာရှိပါတယ်နော်တချင်းမရှင်မကတ္တဝခရောမြတ်ကြီးကဘုရားရှင်ခြံချက်ကပြီးရိုသေသာရှိခိုးတဲ့နှစ်ယောက်ပါတဲ့တဏှာမှာထိုင်ပြီးတော့ဘုရားရှင်ကိုလျှောက်ထားတယ်မြတ်စွာဘုရားကောဒုက္ခဗန္ဒိဟိတုကောပြေစွာယေနဘုဗေအပ္ပတရာနိစေဝသိခဗရာနိအေတောဘုဒ္ဓရာသဗ္ဗိကုအိညာယတန္တဟိတုခန္တီဘုံတော်နေဝထုံးလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားယေနအချင်းအကြောင်းတရားကြောင့်ဘုဗေရှိရခြင်းအခါ၌အပ္ပတရာနိစေဝသိခဗတာနိအလုံးအလုံးနေပါကြကုန်သောသိခဗုဒ္ဓတို့၏ဟေတုံဖြစ်ခဲ့ကြလေကုန်၏ဘုဒ္ဓရာဇဘိက္ခုများစွာကုန်သောယဟန်တော်တို့သည်ဘုဒ္ဓရာဇဘိက္ခုများစွာကုန်သောယဟန်တော်တို့သည်ဣညာယအရတ္တဘော၌တန်တဟိန်တို့ကြည်တော်မူကြလေကုန်ပြီ။သောထုံကဲ့သို့ဖြစ်ရခြင်းဟိတုအကြောင်းတရားဘာနေကောအဝေဒီကံပြည့်စုံအပိထောက်မှန်တတ်တဲ့အကြောင်းတရားသည်ဟောသည့်ဖြစ်ပါသည်။မြတ်စွာဘုရားရှိယခင်ကရှိယခင်ဆိုတာကတော့ခွန်ကြီးတို့ပထမဘောဓိလို့ခေါ်ပါတယ်။ပထမဘောဓိဆိုတာကဘုရားရှင်ရဲ့49ဘာကိုသုံးပန်းပိုင်းစားတယ်ပထမဘိုင်းဝါ20ကိုပထမဘောဓိဒုတိယဘိုင်း15ဝါကိုဒုတိယဘောဓိတတိယဘိုင်း15ဝါကိုတတိယဘောဓိဆိုပြီးဒီလိုသုံးခါပထမဘောဓိဝါ20အတွင်းမှာပြည့်ညတ်တော်မူရတဲ့သိက္ခာဘောဓိနဲ့နှိမ့်နေတယ်အရတ္တဘောဓိတော်မူတဲ့ယဟန်တော်တွေနဲ့သိမ့်များတယ်ဒါပေမဲ့လို့ခောဗန္ဓဗာနိဟိဒုက္ခပိစ္ဆောယေနတေဟိဘုဒ္ဓရာနိစေဝသိက္ခာပရဏိအပ္ပတရာသဘိကိုအညာယတန္တဟိတိခုခံကြည့်မယ်ဆိုရင်ဆိုတော့နောက်ပိုင်းဒုတိယဘောဓိတတိယဘောဓိကိုဆုံးလို့ပါတယ်အဲ့ဒီခါဒီမှာကျတော့ပြည့်ညတ်တော်မူရတဲ့သိခာဘုတ်ကြီးနဲ့အလွတ်တော်မြတ်ပြလာတယ်အရဏဘောဓိတော်မူတဲ့ယဟန်တော်တို့ရဲ့အရင်ဘက်ကလည်းအလွတ်တော်နေပါလာပါတယ်မြတ်စွာဘုရားဒီလိုဖြစ်ရခြင်းဒီတိုင်ရဖြစ်ပေါ်စေတဲ့အကြောင်းတရားကဘယ်လိုပါလဲအမင်းထောက်ပံ့နေတဲ့အကြောင်းတရားတွေကဘာတွေပါလဲဆိုပြီးတော့ပြောထားတယ်ခုခေတ်ကိုပြန်ကြည့်လိုက်ရင်တော့အဲ့ဒီအချိန်ကမဆုံးဘူးလားဆုံးမယ်ဘုန်းကြီးတို့အမှန်တန်ကြည့်နေတာတွေကထူပြောင်းနေနော်ဒီတော့အဲ့ဒီခါမှာဘုရားရှင်ကဘာအမိန့်ရှိလဲဧဝံစေတံကတ္တဗဟောတိတတ္တေသူခာယမနေသူတတ္တမေအန္တရာခာယမနေဘုဒ္ဓရာနိစေဝသိက္ခာပရဏိဟောတိအပ္ပတရာသဗ္ဗိကုအညာယတတ္တဟိတိက
ကတ္တဝါချင်းတံကတ္တပအေတံဤသဘောတရားတိကအေဟောဤပြောဆိုသည့်အတိုင်းမှန်လပေ၏သတိတုတတ္တဝတောတိဟာယမဏိတုဆောယုတ်ကုန်ဤရှိသောတတမေသူရောကောင်းဖြစ်သည့်အန္တရဒါယမဏိပွဲပြောက်ခဲ့သည့်ရှိသောဘုဒ္ဓရာဏီစေဝံမြတ်အလွန်အလွန်များပြားနိဒန်လင်းဖြစ်ကြကုန်သောဒိက္ခပရဏိဒိက္ခဘုဒ္ဓသည်ဟောဤရှင်းရှားဖြစ်ပေါ်၍လာကြပြေကုန်၏အဘဒရဇဘိက္ခုအလွန်အလွန်နေပါလှသောယဟန္တတို့သည်အညာယအရတဖို့၌နန္ဒန်သည်ဤတိုင်းဤတိကြကုန်၏ဘဂဝါကြီးကဆွေယုံလာပြီတရဝတိယကကွယ်လာပြီဆိုရင်ဒီတိုင်းပဲဒိက္ခဘုဒ္ဓကလည်းသိညာတယ်အလွန်အလွန်နေပါတဲ့ယဟန်တော်တွေကလည်းအရတ္ထမတိကြပါလေ။နတဝသတ္တမသအန္တရနာနဟောတိယဝနသတ္တမပတိဟုဘကံလောကေဩပိစတိ။ယဝအချင်းများလောကကလပလုံးလောကေလောက၌သတ္တမပတိဟုဘကံတရောကုန်တိယအတုအကြောင်းသည်နဩပိစတိဖြစ်ပါ၍မလားသည်။ကတဝချင်းသာကတဗ္ဗဒါဝသုံများလောသောကလပလုံးသတ္တမသာသူရောကောင်းတရားဤအန္တရဒါနံကွင်ပြောက်၍သွားခြင်းသည်နဟောတိမဖြစ်နိုင်ပါ၏။လောကမှာသူရောကောင်းတရားအတုညုံနေမပေါ်သေးသည်များကလပလို့သတ္တမသုံးပြားသာသနာတော်မြတ်ကြီးရဲ့ကွင်ပြောက်သွားမှုဆိုတာဘယ်လို့မှမဖြစ်ပါဘူး။ယတောဇံခောကတဗ္ဗသတ္တမပတိဟုဘကလောကေဥပ္ပိစတိအထံသတ္တမသာအန္တရဒါနံဟောတိကတဗ္ဗရှင်သာကတဗ္ဗယတောသကောအခြင်းခဏ၌ခလောကီလောက၌သတ္တမပတိရူပကံသရောကောင်းတရားအတုအယောင်သည်ဥပ္ပိသတိရှင်းရှားဖြစ်ပေါ်၍လာပေ၏အထံထုကဲ့သို့သရောကောင်းတရားအတုအယောင်တွင်ရှင်းရှားဖြစ်ပေါ်လာသောအခါ၌သတ္တမသာသရောကောင်းတရား၏အန္တရဌာနကွယ်ပြောင်း၍လောကီသည်ဟောခြင်းဖြစ်ပေ၏ဘယ်နေတော့ဒီကအကြီးဖြစ်ပေ၏တောင်းရကရဖို့မကောင်းဘူးဟမ်သန္တရတော်ကြီးအရှိခိုင်ကဣရန်ဇေရှင်နဲ့ဆိုရင်သူရောကောင်းတရားကြီးမကွယ်ပြောက်တော့အောင်မိမိတို့ဘက်ကဆောင်ရွက်ကြ။အခုတော့သူရောကောင်းတရားကြီးမကွယ်ပြောက်အောင်မဆောင်ရွက်ဖက်သူရောကောင်းတရားအတုအယောင်ဖြင့်ပေါ်လာအောင်ဆောင်ရွက်ခဲ့မယ်ဆိုရင်အစ်စ်ကြီးကွယ်မတော်ဘူးခါ။ကွယ်တော်တယ်လို့ဖွင့်ပြီးဆက်ရှင်ကဥပမာလေးနဲ့ဆင်ပါတယ်။တရားဓမ္မကံတမနတ်တော်ဝဆန္ဒရူပံသာအန္တရာဌာနဟောတိယဝနသတ္တရူပပတိရူပကံလောကေဩပိသတိ။ကတ္တဗ္ဗချင်းတံကတ္တဗ္ဗတရားထာမည်ဖြစ်သည်ဖြင့်အနေခိုင်ပွင့်ရာလောကဥပမာတိကယောဝအခြင်းများလောသောကာလပလုံးလောကီလောက၌ဇာတာရူပပဏိရူပကံရွှေအတုသည်နဥပ္ပိသတိဖြစ်ပေါ်၍မလားသည်တဝါထုံများလောသောကာလပလုံးဇာတာရူပသရွှေအစီအန္တရဒဏ္ဍကွင်ပြောင်း၍တွားခြင်းသည်နဟောတိမဖြစ်ပေလောကမှာရွှေအတုမပေါ်သေးသည်ကာလပလုံးရှင်အစီရဲ့ကြွေးကြောက်ချင်းဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးညာတော်ဇံခေါကတ္တပသနာရူပပတိရူပကံလောကေဥပ္ပိသတိအထသတ္တရူပတအန္တရာဌာနဟောတိကတ္တပရှင်သာကတ္တပညာတော်ဇံခေါအကျဉ်ခ၌ကဇာတာရူပပတိရူပကံရွှေငွေအတုသည်လောကေလောက၌ဥပ္ပိသတိရှင်ရှားဖြစ်ပေါ်၍လာပေ၏အထထိုခန္ဓာဇာတရူပံသာရွှေဤအန္တရဒါနံကွယ်ပြောင်းခြင်းသည်ဟောတိရှင်းရှားဖြစ်ပေါ်၍လာပေ၏လောကမှာရွှေအတုပေါ်လာပြီဆိုသည်နှင့်ဒီပြိုင်တဲ့ရွှေရှိကကွယ်ပြောင်းတော့ပါပဲဧဝမိဝကောကတ္တပနတ္တဝသတ္တမသအန္တရဒါနံဟောတိသတ္တမချင်းတကတ္တပဧဝမိဝခောဤဥပမာအတုသာလျေသတ္တမသာသူရောကောင်းတရားဤအန္တရဒါနံကွေပြုတ်၍သောခြင်းသည်နတဝဟောတိမဖြစ်ပေါ်သည်ညာဝနတ္တမရူပကံမလောကေဥပ္ပစတိညာဝအခြင်းပြတ်သောကလပလောလောကီလောက၌သတ္တမပတိရူပကံသူရောကောင်းတရားအတုရောက်သည်နဥပ္ပစတိမဖြစ်ပေါ်သည်ဓမ္မထုံးများလောသောကလပလောသတ္တမသာသူရောကောင်းတရားဤအန္တရဒါနံကွေပြုတ်၍သောခြင်းသည်နဟောတိမဖြစ်ပေါ်သည်သူရောကောင်းတရားအတုအယောင်တွေမပေါ်သေးသမျှကလပ်ပတ်လုံးသူရောကောင်းတရားအရှိရဲ့ကွင်ပြောရှင်းဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးနတ်ခောကတ္တပပထဝီဓာတုတတ္တမအန္တရဓာဖေတိနအဘောဓာတုတတ္တမအန္တရဓာဖေတိနာကျင်သောဓာတုတတ္တမအန္တရဓာဖေတိနဝါယောဓာတုတတ္တမအန္တရဓာဖေတိကတ္တပချင်းသာကတ္တပပထဝီဓာတုပထဝီဓာတိတတ္တမသရောကောင်းတရားကိုနအန္တရဓာမိတိမကွယ်ပြောက်စေနိုင်
အဘောဓတုအဘောဓတိတတမံသူရကောင်းပြန်ကိုနာအန္တဓမ္မိတိမကွယ်ပြောက်စေနိုင်ဒီသောဓတုဒီသောဓတိတတမံသူရကောင်းပြန်ကိုနာအန္တဓမ္မိတိမကွယ်ပြောက်စေနိုင်ဝါယောဓတုဝါယောဓတိတတမံသူရကောင်းပြန်ကိုနာအန္တဓမ္မိတိမကွယ်ပြောက်စေနိုင်ဘာပြောလို့ရလဲဆိုတော့ခွန်ကြီးတို့ဒုညပမာဏအငင်းငင်းချင်းများမဟာဗထဝီမြေကြီးကအမတန်ကြီးမားတဲ့ဒုညဒီကြည့်ကြရင်ကသန္တနာတော်ကိုပွင့်ပြောက်အောင်ဘယ်လုံးမှမဖြစ်စေနိုင်ဘူး။အလားတူပဲဘုန်းကြီးတို့အဘောဓာတ်။အဘောဓာတ်ကြီးလွန်ခဲ့လာပြီဆိုလို့ရှိရင်လည်းအဘောဓာတ်ကြောင့်ကပန်းပြတ်ပါလိမ့်။ဒုဗ္ဗကိဏတိုင်အောင်သောဗြဟ္မဘုံအထိလောကကြီးဖြစ်သေးသွား။တခါအလားတူပဲတေဇောဓာတ်ကြီးလောင်ကျွမ်းလာလို့အကောင်းလာပြီဆိုလို့ရှိရင်လည်းမိလောင်လိုက်တော့ဟိုဘက်ကအဘဒရာဗြဟ္မဘုံအထိလံပါဝါယောတတိလွန်ခဲ့လို့ကဘာကြီးပြတ်ပြီဆိုလို့ရှိရင်လေဝေဟဘောဘုံအထိအကုန်လုံးဖြစ်စင်းဒါပြင်းနဲ့အဲ့ဒီဓာကြီးလေးပါကသန္တာတော်ကိုကွယ်ပြောက်တော့အောင်ဖြစ်စင်းတော့ဘာမှမလုပ်နိုင်ပါဘူးတရားထမင်းကတ္တဗနာဝအာတိကိနေဝဩပိလဝေတိနာခောကတ္တဗအင်းဝတ္တမသအန္တရဌာနဟောတိအထံကိုဣဉ္ဇဝတိဩပိဇံတိမောဃဗုဒ္ဓိတယေဣမံတတမအန္တရာထမိတိအထံကိုတကယ်ရှိနေအဖြစ်သောကဣဉ္ဇဝဤငါဗျာရှိရဲ့သာသနာတော်များတွင်၌ပင်လျင်ဒီမောဃဗုဒ္ဓိတံဘခုနိဗ္ဗာန်မှအချိန်ဤဖြစ်ကြကုန်သောထိုယောက်ျားတို့သည်ဩပိဇံတိထင်ရှားဖြစ်ပေါ်၍လာကြကုန်၏ဤအရှင်ယောက်ျားတို့သည်ကဤမန္တတမံဤတ္တမသုံးပြသန္တရတော်များကြီးကိုအန္တဓမ္မင်းကြီးကိုရောက်စေကြလေကုန်၏။တင်းမောဃပရိသတ်ထိုကဲ့သို့မေဖို့နိဗ္ဗာန်မှအချင်းချင်းဖြစ်ချက်ကုန်သောယောက်ျားတို့သည်ဤေဝဤသန္တရတော်များတွင်၌သာလျှင်ဩပိသံတိချင်းချက်ဖြစ်ပေါ်၍လာကြလေကုန်၏။တ္တမသုံးပြသန္တရတော်များကြီးကိုကိုယ်မြုပ်စင်တတ်တဲ့မဘုံနိဗ္ဗာန်မှာအချင်းချင်းဖြစ်နေတဲ့ယောက်ျားသူဒီသန္တာတော်မှာပေါ်လာပြီ။အဲ့ဒီပုဂ္ဂိုလ်ကြီးကငါဖျက်ရှင်ရဲ့ဓမ္မသုံးပြသန္တာတော်ကြီးကိုကိုယ်ပြောင်းအောင်ပြုလုပ်နေတာပါ။ပထဝီဓာတ်အဘောဓာတ်ဒီသောဓာတ်ဝါယောဓာတ်ကြီးကပြည့်စုံအောင်ဖြစ်စင်းနေတာမဟုတ်ပါဘူး။ဘလို့ရဖြစ်တယ်။ဘုန်းကြီးတို့ပြောနေတာဟဟမ်တခြားလူတွေဖြစ်လို့မရပါဘူးအဲ့ဒီပုံပေါ်တွေကဘာလို့လဲအာဓမ္မကိုဓမ္မလို့ထင်ရှားပြတယ်ဓမ္မကိုအာဓမ္မလို့ထင်ရှားပြတယ်အဲ့ဒီလိုပြလိုက်တဲ့အတွက်ဒီသတ္တမသုံးညာသာသနာတော်များကြီးကပြည့်စုံခြင်းဆိုတာဖြစ်ပေါ်လာတာတရားထာဖြစ်ကတ္တဗနာဝအာဒီကိနေဝဩပိနဝေတိနာကောကတ္တဗအေဝံသတ္တမသအန္တရဌာနဟောတိကတ္တဗစိတ္တကတ္တဗတရားထာဖြစ်ဖြစ်တဲ့ခြင်းဟာနိုင်ငံဖွယ်ရလောကဥပမာတိကနာဝလှေသည်အဋ္ဌိကေနေဝဝန်ကိုသေဆောင်ခြင်းဖြင့်ဖြင့်ဩပိလဝေတိနှင့်ယွ၍သွားရပေ၏ကတ္တဗာခြေတကတ္တဗာအေဝံဤအတုတတမသတ္တမသုံးချက်သတ္တရောယကိအန္တရဌာနကွေတော်၍သွားခြင်းဒီကနာဟောတိမဖြစ်ပါလင်းနှင့်ယွတဲ့ဆိုတာကလင်းကဝန်ကိုဆောင်နေခြင်းနဲ့ပဲဒီထဲမှာရောက်သွားတာဖြစ်တယ်သို့သောသန္တာတော်ကြီးမျက်စိတယ်ဆိုတော့အဲ့ဒီလိုပုံစံမျိုးမဟုတ်ပါဘူးခုနကမဂ်ဖို့နိဗ္ဗာန်မှာအချင်းချင်းဖြစ်နေတဲ့မဂ်ဖို့နိဗ္ဗာန်မရတဲ့ပုဂ္ဂိုလ်တွေကအာရမဘုဓမ္မဓမ္မကိုအာရမလို့လိုက်ပြီးချင်းရှားပြနေတဲ့အတွက်ကြောင့်ဒါလျင်ငါပြည့်ရှင်ရဲ့တရားမသုံးပြသန္တာတော်များကြီးပွဲကြောက်ပါတာနည်းနည်းစဉ်းစားကြည့်နော်ဘုရားဟောတဲ့ဒုက္ခသစ္စာခေါ်တဲ့ယုတ်တရားဘုရားဟောတဲ့ဒုက္ခသစ္စာခေါ်တဲ့နတ္တရားဘုရားသာရှုလို့ရတာတာဝကရရှုလို့မရဘူးဆိုတော့မရှိရင်နိဗ္ဗာန်မရဘူးဆိုတော့ဘုရားရှင်အဆုံးမသာသနာတော်ကြီးပြတ်တော်မှာဒါပဲနော်အတိတ်ကကျွတော်ခဲ့တဲ့သမုဒိယသစ္စာတရားကဒီဘဒုက္ခသစ္စာဖြစ်ဖို့ဒီဘကျွတော်နဲ့သမုဒိယသစ္စာတရားကြောင့်နော်အနာကဒုက္ခသစ္စာဖြစ်ဖို့သိအောင်ရှုရမယ်လို့ဘုရားကဟောတဲ့အဆုံးမဟာအတိတ်ကဖြစ်ပြီးမရှိဘူးမရှိတာဘယ်လိုရှုမလဲအနာကကဖြစ်မှမဖြစ်သေးတာမဖြစ်သေးတာဘယ်လိုရှုမလဲလို့ဆိုပယ်ချလိုက်တော့ရှုရမယ်ဆိုတဲ့အဆုံးမှာသာသနာတော်ကြီးပြည့်စုံတော့မလားဟုတ်ကဲ့ပါအနာဂတ်ကဖြစ်မှာမဖြစ်သေးတာဘယ်လိုရှိမလဲဆိုပယ်ချလိုက်တော့ဏိရောဓသစ္စာကိုသိတဲ့တမ္မာတိဉာဏ်ကြီးကိုပြည့်စုံတော့မလားပြည့်စုံပါဘူးဘလူတွေကပြည့်စုံမဂ်ဘုံနိဗ္ဗာန်မှာအချင်းချင်းဖြစ်နေတဲ့မောဃပုရိသလို့ဘုရားကခေါ်တာ
မေဖို့နိဗ္ဗာန်မှာချင်းချင်းဖြစ်တဲ့ဒီယောက်ျားတွေကငါပြန်ရှိတဲ့သာသနာ့မှာနေပြီးတော့တို့ကဖြစ်စီနေတာတဲ့ကဲအဲ့ဒီမှာတကယ်ကြီးဒီမှာပါလားဘုန်းကြီးကတော့မယုံပါဘူးဘုန်းကြီးကတော့မယုံဘူးဩသူလည်းသူနဲ့သူနဲ့သူမှန်တာပဲငါလည်းငါနဲ့နဲ့ငါမှန်တာပဲဆိုပြီးတော့ဒီလိုပုံကရောကြော်တယ်ကမြားအဲ့ဒီရောကြော်တယ်အတွက်ဘုန်းကြီးကဒီတရားဟောပြတာပါနော်ဘုန်းကြီးကဂျင်းညိုဖို့ခေါ်တာလည်းမဟုတ်ဘူး။မုန်းညင်းနဲ့မုန်းပါလေ။ဒါခေါ်ရတာအဘုန်းခံခေါ်တာပဲ။နော်ဒီတောင်းရေးတာလည်းဒီလိုကျက်ပါ။ဘုန်းကြီးကျန်းစာတွေဆိုလို့ရှိရင်တော်တော်လေးခက်ခက်ထုတ်ရတယ်။ဒီတောင်းကခုနှစ်ရက်အတွင်းအကုန်လုံးချက်ချင်းချပေးလိုက်။ဘာမှကန့်ကွက်မှုလုံးဝမရှိဘူး။ဘာဖြစ်လို့လဲ။တဖြည်းဖြည်းနားလည်တော့ပါလေ။ဘုန်းကြီးနှစ်20 30လောက်ကြိုးစားခါတာကတဖြည်းဖြည်းနားလည်တာကျက်ပါ။ဒါကြောင့်သာသနာတော်ကြီးကိုပြည့်စုံအောင်ဖြည့်စင်နေတာကမောကပရိဒတ်လို့ဘုရားကဟောထားတဲ့ဒီယဟန်တော်ကြီးကပြည့်စုံအောင်ဖြည့်စင်နေမှုဖြစ်တခြားပုဂ္ဂိုလ်ကနာမည်ဖြည့်စင်တာမျိုးမဟုတ်ဘူးအဲ့ဒါကိုသဘောပေါက်အောင်ခုကြည့်ပေါ့ဒီယုတ်ဒီနံကရှုလို့မရဘူးဒီယုတ်ဒီနံကိုသာရှုအောင်မဲ့လို့သင်ပေးတာဘယ်လိုတွေလဲဒီဘုန်းကြီးတွေတခြားလူတွေကသင်ပေးနေတာမဟုတ်ဘူးအတိတ်ကိုမရှုအောင်အနာဂတ်ကိုမရှုအောင်သင်ပေးနေတာဘယ်လိုတွေလဲဒီဘုန်းကြီးတွေပဲသာသနာကိုပြည့်အောင်ဖြည့်စင်နေကြတာဒါကြောင့်နည်းနည်းသတိရှိဖို့လိုတယ်နော်ဒီနေရာမှာဘုရားရှင်ကဆက်ပြီးဟောတယ်ဘိဇခုံမီကတ္တပဩကမဏိအဓမ္မသတ္တမသတ္တမောတယအန္တရဌာနယသံဝတ္တံတိကတ္တဝရှိတာကတ္တပသတ္တမသံတရမသုံးပြသာသနာတော်မြတ်ကြီးဩကမဏိယအောက်ပဖို့တော်သချင်းခြင်းမှာသံဃောတယပြုတ်ပြေခြင်းကအန္တရာဌာနယပွဲပြောင်းခြင်းခာဤမိပင်စဓမ္မဤငါးဘဂုံတော်တရားတို့သည်သံဃောတံရှင်ရှားဖြစ်ပေါ်၍လာကြပြေပုံဤသာသနာတော်ပွဲပြုတ်သောဟုအတွက်အကြောင်းတရားဘာနှခုလဲငါးခုဆိုတာကတမေပင်စအဲ့ဒီအကြောင်းငါးခုကဘာတွေလဲဣဒ္ဓကတ္တဝဘိက္ခုဘိက္ခုနီယောဥပဒကဥပဒိကယောတတ္ထရိအခါရဝဝိဟရံတိအပရိဒာဓမ္မေအခရဝဝိဟရံတိအပ္ပိဒ္ဓာသံဃေအခရဝဝိဟရံတိအပ္ပိဒ္ဓာသိက္ခာယအခရဝဝိဟရံတိအပ္ပိဒ္ဓာသမာဓိဓမ္မေအခရဝဝိဟရံတိအပ္ပိဒ္ဓာကတဝရှင်သာကတဗ္ဗဣဒ္ဓဤသန္နရောမြတ်တွင်၌ဘိက္ခုယဟန္တောတို့သည်၎င်းဘိက္ခုနီယောဘိက္ခုနီမတို့သည်၎င်းဥပဒကယရဏသုံးဘဂဝကိုယ်ကိုယ်ရှိခ၍နေကြကုန်သောဥပဒကတေကတို့သည်၎င်းဥပတိကံယောယရဏသုံးဘဂဝကိုယ်ကိုယ်ရှိခ၍နေကြကုန်သောဥပတိကံဒိကမတို့သည်၎င်းဘနုလည်းနေဦးနော်ဘိက္ခုယဟန်ယောက်ျားဘိက္ခုနီယဟန်မိန်းမယရဏသုံးဘဂဝကိုယ်သည်ရှိခနေတဲ့ဥပဒကယောက်ျားဥပတိကံယောယရဏသုံးဘဂဝကိုယ်ကိုယ်ရှိခနေတဲ့ဥပတိကမလေဦးလုံးပါတယ်ခွန်ကြီးနေတယ်မဟုတ်ဘူးဟုတ်လားလေးဦးလုံးပါနေတယ်အဲ့ဒီလေးဦးကဘာဖြစ်လဲနံပါတ်1တတ္ထရိမြတ်စွာဘုရား၌အခရဝညိုသိတဝဲမှုမရှိကြဘဲဝိဟရန္တိနေထိုင်ကြခွန်ကြီးဘုရားအပေါ်၌ညိုသိတဝဲမှုမရှိဘဲနေထိုင်နေတယ်ခွန်ကြီးကျွန်တော်လေးဝန်းနေပါတယ်ကောင်းတဲ့ဘက်ကကြည့်ရင်လည်းကောင်းတာတော့မှန်တယ်ဝန်းနေတဲ့ဘက်ကကြည့်ရင်လည်းကျွန်တော်လေးဝန်းနေစရာကောင်းတယ်ဘုရားရှိမှလင်မယားကြီးရှင်အောင်ချပြီးအတူအိတ်နေဘုန်းကြီးကြည့်ရတယ်ဆင်းရဲမှာတော်တော်ကြီးကိုမချမ်းသာဘူးအိမ်ဘဘုရားကိုယ်ဝင်ရမကိုယ်ဝင်ရဘူးတော့မဆိုးလို့ပါဘူးဘုရားတည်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 ဘုရားနဲ့ကိုယ်ရမကွာကိုဘာလို့လဲဘုရားရှင်ရှင်အောင်ချပြီလေမြတ်ကျွန်တော်အိမ်တယ်ဘယ်နေတော့ခံကြလဲကြိုးနေလားဟမ်ဆင်းရဲကြည့်နေတာဘုရားရှင်ခဏစီးတယ်ထီဆောင်တယ်ဒါဒီဟာဘုရားဘုံမှာမယုံသေးတာမယုံသေးဘဲနဲ့နေထိုင်ကြတယ်နောက်တစ်ခုဓမ္မေအာဃာရဝဝေရဏိအပရိဒ္ဓဓမ္မေတရားတော်မြတ်၌အဂါရဝိုင်းဒုသိလိဇဘုမရှိကြကုန်မယ်အပရိဒါတုံးမမှုမရှိကြကုန်မယ်ဝိဟရန္တိနေထိုင်ကြလေကုန်၏တရားတော်မှာယုံသိမှုလိဇဘုမရှိဘူးတုံးမမှုမရှိဘူးဘုန်းကြီးကြည့်နေတယ်လက်ခဏဆိုထပ်သွားတယ်လက်ခဏဆိုထပ်သွားတယ်တရားဒီမှာကြီးအပင်မခံဟောနေရတာဟုတ်ကလားပြီးပြန်ကလာတော့ဘယ်နဲ့တော့တန်းနော်မမှန်ဘူးလားမှန်လားကျန်ညိုသိမှုလေးစားမှုမရှိဘူး။တရားရှင်ရဲ့တရားတွေဟာအမတန်ရခဲ့တယ်၊တို့နားရမယ်ဆိုတာကိုသဘောမပေါက်ဘူး။မင်းကိစ္စရှိတဲ့ဗတ္တိတဲ့ညာတဲ့ဒါလည်းပဲပြန်သွားတယ်။နောက်တစ်ခု
သံဃိသံဃာယရဏ၌အာဃာဝယောတိလိဇာမှုမရှိကြကုန်သည်အပရိသတဝမှုမရှိကြကုန်ပဲယဝိရဏတိနိထိုင်ကြကုန်၏သံဃာယရဏအပေါ်မှာလည်းယောတိလိဇာမှုတဝမှုမရှိကြဘူးမထေရရင်ကုန်မထေမမြင်လောက်တဲ့ဒီဟန်ကြီးကဟုတ်တယ်မလားဒကာကြီးကလည်းဘုန်းကြီးတွေကမချေမငန်းဆက်ဆံတဲ့သတိဖြင့်ဒါယောတိမှုတဝမှုတွေကနည်းလားဒါသာသနာပစ္စည်းဖို့အကြောင်းကိုဘုရားကဟောနေဗနစေရှိတယ်သုံးချက်နောက်တစ်ခုကျော်ပြီသူများလူတဲ့ဘုဒ္ဓဘီးရဲ့ဗရာချက်ဗရာချက်မြူတဲ့ဘုဒ္ဓဘီးရဲ့ဆွမ်းကိုစောင့်ပြီးတော့ဓမ္မဘီးတို့လွတ်တဲ့လူငယ်ရမျိုးတွေကိုပြတော့ပြတယ်ဘုံဆွမ်းလာလေဆန္ဒီပေါ့နော်ဇာတိလူပါလေတော့ဘာသာဒီကိုထောင်းလို့မိမြေမတ်တစ်ခုမှနေပြရတဲ့ကိုတော့ကျနေနေရှိမှာဒီခိုင်းတဲ့ဒီအင်းတိုင်း